တဟီဒီကိုထားခဲ့ခေါ်ခင်တောင်ပင်လည်းရဲ့လေးအောင်ကိုတွေ့မှပဲကိုယ့်ကိုပြန်တွေ့ရတော့တယ်ဆိုတော့လေတော့ပေါ့ကိုယ့်ကိုပျော်ဆုံးသွားခင်တော့ပြန်ခဲ့ပါခေါ်ခင်ပါရီကအုပ်ဆိုင်မုံမိုင်းတော့တဟီဒီဟာလင်းညင်တယ်သူ့အလင်းကသူ့မှာရှိတာတွေကိုလည်းပြတယ်သူ့မှာမရှိတာတွေကိုလည်းပြတယ်တဟီဒီရဲ့အလင်းအောင်အောက်မှာဂျမ်ဖတ်ကိုလိုနီစနစ်ရှိတယ်မွေးရစေဝါရှိတယ်စစ်ဖလစ်ဘိုးနဲ့ခရစ်တော်ဝါဒရှိတယ်အလားဆိုတဲ့စကားလုံးမရှိဘူးမကောင်းမှုဆိုတဲ့တုံ့လုံးမရှိဘူးနိုင်ငံရေးလည်းမရှိဘူးနိုင်ငံရမှုသာရှိပြီးပြည်စံမှုမရှိတဲ့အရာမှာအနုပညာမရှင်းသန်နိုင်ဘူးဆိုတာခင်ဗျားသိပါတယ်ခေါ်ခင်ညာချစ်သူတီတီကလှတယ်တိုးစောညဉ့်ညံ့တယ်အင်္ဂလိပ်ကပြဖြစ်ရတာဂုဏ်ယူတယ်ဘာဖြစ်ရတာကြရှက်ရကောင်းမှမသိဘူးသူ့ကိုထားခဲ့ခေါ်ခင်တန်တာကြောက်တွေကိုလမ်းခင်းပြရလောက်မိုင်မဲတဲ့တဟီဒီလမ်းတွေပေါ်သူ့ကိုထားခဲ့အရင်ဘဝတစ်ခုမှာရွေးရှင်းဖြူစင်မှုတောင်မရှိတော့ဘူးဆိုရင်ဘာတွေကြံခဲ့မလဲအချင်းကြီးဟော့ပြက်တင်းတို့ရက်ဆက်ကြမ်းကြုတ်ခင်ဗျားနေနိုင်မလားကော်ခင်ပါရီသူတွေဟာလူဆိုးချကြတယ်ကော်ခင်ရဲ့ဒါကြောင့်ပဲရုပ်တဲ့အလားပညာရတာပေါ့ဒါကြောင့်ပဲအရာဖေးတော့မှလည်းအခက်ကန်ခတ်ကြရတာပေါ့တွင်ကြီးပဲပါရီပါပါရီမှာချစ်ကိုတွေးဖို့လွယ်တယ်ချစ်ကိုဆုံးရှုံးမှုပိုပြီးလွယ်တယ်နောက်ထပ်အချစ်တဲ့ကိုတွေးဖို့ကတော့လွယ်ဆုံးပါပဲပါရီဟာသူ့ဘုံမှာကြကြတဲကောမပေးဘူးမမောပန်းသူပါရီပါအနုပညာသမားမဟုတ်တဲ့အင်ဂျင်နီယာတယောက်ကတော့ခဲလို့အနုပညာတစ်ခုဖန်တီးတဲ့တဲ့ကောခင်ရဲ့ယူမစရာပါရီပါပါရီမှာအစားတော့အကြောင်းမပြောတဲ့ပကြီးဆရာမရှိဘူးပကြီးအကြောင်းမပြောတဲ့ကြပြဆရာမရှိဘူးကြပြအကြောင်းမပြောတဲ့စစ်ဘော်တုံးမရှိဘူးအချစ်ကြောင်းပြောဖို့ကိုလည်းသူတို့အားလုံးမမေ့ကြဘူးမမေ့လွယ်သူပါရီပါပါရီမှာအစားနဲ့အတော့အချက်နဲ့လင်ကိစ္စအနုပညာနဲ့ရုပ်သွက်ခြင်းညမက်ဝါဒနဲ့ကိုမျိုးနဲ့ဖက်ဆင်နဲ့ယူချက်ဝါရီတီကောင်တွေလိုလုံးလားထွေးလားလွတ်လပ်တဲ့ပါရီပါဖျားစခင်ဟာပကြီးဆရာတွေပေါ်မှာမရရောဘူးတဲ့ဒါကြောင့်စေစန်းတို့ဒေခါတို့ဒူလုစ်တို့မိုရီတို့ဖျားစခင်ကိုပုံကန်ကြတော့မလို့ခမားမရှိလို့မဖြစ်ဘူးခေါ်ခင်ကိုမျိုးနဲ့ဖြစ်ဖို့တရေပါလာသူပါရီပါအချိန်မှာအရင်ရှင်တွေကိုဆက်တော်လမ်းကြအောင်ပါလို့ဆိုတာကနှုတ်ဖတ်ခဲ့ဘူးရဲ့အနုပညာအကြောင်းသာမလွဲတာမရှောင်တာမဲမဲဝါရီဖြစ်ခဲ့ရသူပါရီဘုံအဖွဲ့ရဲ့ရှုံးချွေးကိုပြန်ဆက်ဖို့စပိန်ကဆုတ်ခွာခဲ့ရသူဘတ်တော်သားတွေကိုဝိဖက်နှစ်သိမ့်မှုပြန်ခဲ့ခေါ်ခဲ့စပိန်မှာပြည်သူတအူရှုံးရင်ပါရီပြည်သူတအူလည်းရှုံးပါပဲဒါကိုရှင်းပြဖို့ပြန်ခဲ့ခေါ်ခဲ့နောက်မျိုးဆက်ကိုယုံကြည်လို့လေလွန်းသူဟိုဒန်ကော်ဖီအိမ်ကိုပြန်ခဲ့သလိုပြန်ခဲ့ခေါ်ခဲ့ခုလိုဖျားသခင်တွေလက်ပန်းကျနေကြတဲ့တောင်ဝေရာကဆိုင်နေချိန်မျိုးမှာတယောက်လမ်းခေါ်ရချစ်ချင်းမြတ်တာနဲ့အနုပညာသာရှိတော့လို့ပြန်ခဲ့ပါတော့ခေါ်ခဲ့ကိုတန်းထွန်း